တလို့အမိပေးမိတာပေါ့လေသမထဘာဝနာဆိုတာရှိတယ်ဝိပဿနာဘာဝနာဆိုတာရှိတယ်တမာတိအဓိကပဲစိတ်ကောင်းအဓိကပဲသမထဘာဝနာအတွက်ပညာအဓိကပဲဉာဏ်ကောင်းအဓိကပဲဝိပဿနာဘာဝနာအတွက်အမှန်တော့ခွဲပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားရဲ့ဉာဏ်တော်နဲ့ခွဲပြောလို့ဒါပါစိတ်ကောင်းရောဉာဏ်ကောင်းရောနှစ်ခုကတော့တွဲနေတာပါပဲစိတ်ကောင်းရောဉာဏ်ကောင်းရောတွဲနေတဲ့တမာတိရောပညာရောတွဲနေတယ်ပညာအုပ်စုပညာဆိုရင်ပညာအုပ်စုတွေအများကြီးပါသွားတယ်တမာတိဆိုရင်လည်းတမာတိအုပ်စုတွေပါသွားတယ်ဒီနေ့ပြောပြရင်လည်းတမာတိနဲ့ပညာရှိနေမှတော့သီလလည်းပါသွားတယ်သီလတမာတိပညာပေါ့လေအုပ်စုလိုက်အုပ်စုလိုက်ဒီပါသွားအားကောင်းတာနဲ့မကောင်းတာနဲ့အဲ့လိုပဲกว่าရှိတာပေါ့လေနည်းနည်းတွေ့မိဘိက္ခုဓမ္မဝိဇ္ဇံဗာကိယအခုအပိုင်း၂ခွန်ရောက်လာပြီစံဟောခဲ့တာကတော့ဒီသမထနဲ့ဝိပဿနာကိုနားလည်အောင်နားလည်အောင်ဖြည်းဖြည်းချင်းရှင်းပြရှင်းပြခဲ့အခုလည်းပဲသမထနဲ့ဝိပဿနာဘာဝနာတရားတော်ကိုပညာရဲ့အမြင်နဲ့လေ့လာတဲ့ဆိုတဲ့အတိုင်းရှင်းပြနေတာပါပဲအမှခုဒီအပိုင်းရောက်မှအပိုင်း1တို့2တို့3တို့4တို့10တို့20တို့30တို့စသည်အဖြစ်အဲ့လိုတွေကိုပြန်နာရင်ပူပြီးတော့နားလည်မဲ့သဘောပေါက်မယ်လို့ထင်ပါတယ်ပြန်ပြန်နားစီချင်တာပေါ့လေဟမ်မရလေဟုတ်စား1ကနေပြီးတော့10 20 30 40အဲ့လိုမျိုးတွေဘာပဲပြောပဲပြန်နာရင်ပုံပြီးနားလည်လာမယ်လို့ထင်တယ်။ဘာဖြစ်လို့တော့ဆိုတော့တရံတုံးကသင်္ခရတဲ့ကဗျာတရံတုံးကကြတော့စပွဲအောင်ဖို့နဲ့ဒီကဗျာကိုရဖို့နဲ့ဒီကဗျာအတိတ်ပဲဆိုတော့မတည်ဘူးလေ9 6 9 8 9 10ရောက်မှတရံကဗျာလေးပြန်ဖတ်ခြင်းအရသာရှိရှိတွေးလို့ရတာပေါ့ရသည်ရှိရှိစဉ်းစားလို့ရတာပေါ့ဘုံမုံတို့လည်းပဲ။အိုဒီနေ့ပိုင်းနဲ့ဆိုရင်ပရမယကြောက်စီတာမနစ်ကံပေါ့လေ။ကိုတော့ကမတင်ခဲ့ရပါဘူး။ဒါပေမဲ့ဆယ်တန်းကြောင်းသူကြောင်းသားတွေနဲ့နေမှာတွေ့လို့ရှိရင်ဆုံးမဩဝါဒပေးရင်ပရမယကြောက်စီတာပြန်ပြောလို့ရှိတယ်။ဘိုင်ကိုတော့ကတော့တင်ခဲ့ရတာပေါ့လေ။ water socket လို့ပါတို့ရေတန်တရားလေပုံတို့ပါတို့။ဒါတွေတော့ပြန်တင်ပေးရတာပေါ့။ရရှိရှိစာဒီကိုရှိရှိလေးလာတော့ငါတော့စိတ်ကမမိဘူးတဝနာပေါ့လေဥက္ကဟာပေါ့လေစံလူပြောရင်တော့တဝနာသမတနာပฏิဝေဒလို့ပြောရမှာပေါ့တဝနာဆိုတာနားထောင်တာကြားနာတာသမတနာဆိုတာစင်ကျင်သုံးသက်တာပฏิဝေဒဆိုတာသဘောပေါက်တာပေါ့ဗံပြပြစာတင်လာတဲ့အခါမှာဟူတရဏတန်၃တန်၄တန်၅တန်စာတွေတင်ခဲ့တာဟာအဲဒုံကတော့တဝနာပဲရခဲ့တယ်လေပြောတာမှပြောတာမှပြောတာမှတမန်တနာ၃သက်ဆင်ကျင်နေဆိုတော့ပဲရှိခဲ့မှာဆယ်တန်းလောက်ရောက်ရင်အောက်တန်းတွေပြန်ကြည့်ရင်လွယ်ပါတယ်ကွာဆိုတာစာလွယ်တာမဟုတ်ဘူးတဝနာလုံးဆရာမလို့တော့ဘူးနားထောင်ဆရာမလို့တော့ကိုကနားထောင်ပြီးသားကြီးအခုဒီတရားဟောမယ်ဤကောဟုကထအပမတ်တော်အန္တပိပဟိတတော်ဒီတရားကိုဟောရမယ်ဆိုဤကောဆိုမှတ်နေရသည်တဲ့ဝုပကထဆိုမှတ်နေရတယ်အပမတ်တော်ဆိုမှတ်နေရသည်တဲ့စသည်အဖြစ်ပေါ့လေအဲ့ဒါလိုမှတ်နေအဲ့ဒါလိုမှတ်နေရတာကစိတ်ရဲ့အားတစ်ခုကအဲ့ဒီဘက်မှာတုံးလာတာကိုအဲ့ဒီအချိန်မှာငယ်တုန်းကစာသင်တယ်လို့တမန်တနာလုပ်လို့မရဘူးတုံးသက်လို့မရအခုကျတော့တုံးသက်လို့ရတယ်တို့ရှိပါတယ်ကွာမမီလားမသိဘူးသားတို့နော်နဲ့လေးပိန်းကြုံနေသည်ဩဇွန်ပန်းရုံအနီးဟဲ့တယ်မလားဟမ်ဇွန်ပန်းရုံအနီးလေးပိန်းနော်နဲ့ကြုံနေသည်ကိုရွေတွန်းပေးကြပါလေးလုံးရွေမတွန်းနိုင်ဘူးလားဗျာလူတွန်းလို့ရင်နေနိုင်ပါပြပြန်လူတွင်းရွေးနိုင်ပါလေဆိုဘာမှနားမလဲဘူးလေဒီကဗျာရအောင်ချက်ခရတာကိုဟုတ်လားဒီကဗျာရအောင်ချက်ခရတာဟို
Zombayo ni. Levi non e joni di sono. Levi non e jona, zombayo ne basa in ombo. Sainam sina gone machige uli. Take an angel of zombayo sort of jostle the kere silo yamayahuli. Goma silo mayahuli. Me numa saijara oo. Me numa saibido zombayo a bit halai, the nello di ramo yi lawada. Minu no mima side no miare sima side bido. Ye long long biado, di ye a dasi machine. Ozabelu miauni bong in a moho puli. At a zombayo le bong ball hade. Me le bong ball hade, ye long bong le bong ball hade. Lay lamb be me ask who ye not, lay me a piado in a dinia of botani people. At a sheep in a shin di gado. ยีเกจาระเอ้อถ้าแท้มะกะเมียนอ๋องติอ๋องยีจาระนี่มาบ่ตะแมไอ้ตรงก็บะนะตั้นตรงไอ้อะตังก็นาเรจาผู้ก็มะเนจูซานี่ยาละนาเรซวยผู้ก็มะเนจูซานี่ยาละหึดตรงละเส้นซาตรงตับผู้สุดาโรเบ็ดตัดไหนมาโรซุมบายุงอณีนอเลเว้ยนอเนจูเนดิบะเล กูยิตูไปจ้ะบ่ากูยิตูไปจ้ะบ่าสรเอาต้นนี่จ้ะตุ้ยเลยเนาะกาเล่เล่ป่มเล่ลิเล่ป่มเล่เนี่ยตุ้ยเลยนี่ดาเล่ป่มบ่ออ๋องซ้วยมีอ๋องคุติพุ่มมนต์ว่ามีนี่เลยลิอกั่วลิอกั่วลิได้มาบ่ล่ะเอาเนาะลิล้นอยู่ไม่ต้นหน่ายปูล่ะสรเล่บ่กုံเต็มมีลิลิปูมยุบลิลิปูมยุบลิ ลีลีต้นอ่ะเป็นมั้งลีนี่สิเป็นมั้งไม่คันยินเนาะไม่ลีอูบ่ลีเลยสรุปลีเลยสรุปวนนี่ปาล่ะเดปูตําโบชิตาดิปาล่ะบ่อะตําวนมาไอ้โหลမျိုးลีลีเป็นๆนี่ชิเลยสรุปกูตําวนปูจีอ๋องท้านมาบ่สัตติอ่ะพี่เบ้ซินซ้านไหนมาตรงกะลีตรงอ่ะกูยิต้นไปจ้าบ่าใหญ่ดูต้นเลยยื้อไหนมาเดี๋ยวใหญ่ดูต้นชิต้นมาล่ะใหญ่ดูอ่ะน้องต้นมาล่ะปัจฉะเลยอ่ะ ကိုမျက်နှာမူရတာလက်ပတ်တွင်ဒီလက်ရွေးတော်မမဟုတ်ဘူးလေဟုတ်မလားအဲ့တော့ဥတီချက်တစ်ခုတည်းဖြစ်အောင်လို့ဘာလို့ဖဲစင်းစားတတ်မှာတော့ကွာအဲဒီတော့ကတော့ဒါတက်ကိုအများကြီးစဉ်းစားလို့ရသေးတယ်လေဘာဖြစ်တော့တော့ဆိုတော့စာတင်တော့ကစဉ်းစားဖို့ကိုကောင်းလို့မရှိဒါမှတ်မိဖို့ပဲတင်းနဲ့တင်းပေါင်း1တင်းနဲ့တင်းပေါင်း3တင်းနဲ့3ပေါင်း4စသည်အားဖြင့် เนเน่3บ่าง5ဟုတ်တော့ဒါလေးတွေဟာတလူပဲမှတ်လာခဲ့ရတာနိဒါတို့အမေးကြည့်မယ်1နဲ့1ပေါင်း2 1နဲ့3ပေါင်း3 1နဲ့3ပေါင်း4 1နဲ့3ပေါင်း5 1နဲ့4နဲ့ပေါင်း6သင်ခဲ့ရတယ်မို့လားအဲ့ဒီသင်တုံးကအဲ့ဒီသင်တုံးက ซีเวยเองไอ้ตัวตั่วผู้เฉ็ดผู้โหลใส่แท้สิล่ะตื่นสรุปตื่นมาย่ะล่ะหึบาเนี่ยตื่นสรุปตื่นมาย่ะมัดสรุปมัดละย่ะล่ะเว้ยโหล่ะอมัยน้องจ้าတော့ดาลีก็ 1เนี่ยเดบองเนี่ย1เนี่ยเนบอง3เนี่ยเนบอง3เนี่ยเนบอง4เนี่ยเนบอง5เนี่ยเนลีบองชอบเนี่ยเนี่ย5บองคนอมัยยะอะล่ะเนาะน้องจ้ารอซีเวซีตั่วยะดอยอตายกลงงานลุกขึ้นหาไปดิหึหมดล่ะตะลอกก็เราก็กุเลยตาไม่รู้ดิหึหมดล่ะลุกขึ้นปูล่ะ ไอ้ติเนี่ยตรงนี้งากระนั้นตื่นตรงอ่ะยงจ่ายตรงผู้โหลใส่ฉิล่ะสมัยยังมาเจอรู้ตื่นซีเวยตั่วผู้โหลตีล่ะอต้องจ่มั้ยลูกเข้ามองเท่าไหร่ดุยเมไบขุยธรรมวิสาภากิยา
ตุ้ยไม่ไปคุยธรรมวิสัมภากีหาเด้ตมถะภาวนาวิปัตตนาภาวนาอะคุผิดนี่จ๋าดังกันหลุเรียตมถะบลุอั้นทวะมะเลวิปัตตนาบลุอั้นทวะมะเลมาอธิกที่วิปัตตนาเนี่ยปะเต็งบลุอั้นทวะมะเลสุดะเต็มเมจ๋าดาเวกวยตารู้อธิจินหาล่ะเปาะรอเปาะเปียนไปจินเนี่ยตะคันนี้จ๋าเราเตียนขอหาดากูตะบอก ที่ขอได้ดูตบปอกสิจินเนี่ยไดป่าวป่าวตูรู้ปอกฉินตูรู้ปอกจ๋าโหอังกุลิมาลาอีสอเอกโกหุปกัตโทอัปปมัตโทอัตตาบีเนี่ยตัวห่าล่ะนี่อังกุลิมาลามาไม่หุบป่าวนันนเมนาเลดีไตบาเวเอกโกหุปกัตโทอัปปมัตโทอัตตาบีเวอะเหมียจิเวอะเหมียจิเวเนี่ยตะกาดีเตียนอะถุเนี่ยดาเวเอกโกหุปกัตโทอัปปมัตโทอัตตาบีปะหิตันโต ดันเตียนอัธุนี้เว้ยมะเนี่ยပြောခဲ့တယ်เอโกกิเลสปกติอภรณ์แลมันมีตะหยอดทีๆกิเลสตาอภรณ์แลมันมีตะไซทีๆဟုတ်น่ะဟုတ်น่ะပြောခဲ့တယ်เนาะอะดาดาริตันတို့ຫນားနေမှာဟုတ်သေးဘူးလीຫນားမလဲလဲကိစ္စမရှိဘူးလीတရားအထုတ်နီးပြောခြင်းน่ะလीအဲ့တော့เอโกဆိုတော့อัตตุတယောတဲ့ခဏိဟိုမနေ့အင်္ဂလိပ်စာလက်ချက်လက်ချာမှာ English and thing and not then it come. Ego unto the yo, ego at the high yo. A poor machia boo, the high ya. Unto the yo, not at the yo, lumachia boo. Oh. Ramatul and non giant has sadly ampiently. You see, made a summer money and thing at Ali, she did. I got a body up, she laja don't so long. Gloria. มีบะเนี่ยแหละตอบีตาตะมีเป็ดทาနိုင်มั้ยตาตะมีอ่ะแหละมีบะเป็ดทาနိုင်มั้ยบันโตเตี่ยวแท้เนี่ยมั้ยสู่โลดเลยกายอ่ะแลนเลยได้ทีนี้อีบ่อดิเผยนี่ก็นอกจากเราไม่มาเนี่ยอืมอะรู้เสียเราขอเตี่ยวแท้เนี่ยมั้ยคุกริยะเผ่มั้ยคุกริยะช่างว่ามั้ยคุกริยะสวย တော်ပြီးယောက်ျားနဲ့တူတူထမင်းမစားတော့ဘူးဟောငါလည်းတို့လည်းအဲ့လိုမခိုင်ဘူးတော်ပြီးယောက်ျားလည်းကိုယ့်ကိုခူးစားငါလည်းကိုယ့်ကိုခူးစားမယ်ခူးမှုပေးနိုင်တော့ဖြစ်ကုန်နော်အယူဆတွေအဲ့လိုဖြစ်ကုန်ငါနောက်ဆုံးဘယ်လောက်ထိဖြစ်လာတော့ဆိုတော့လင်မယားနှစ်ယောက်မုံသွားဝင်စားဆင်းရောမာထမာထားတဲ့အတုတရောနေရမယ်အီကောအဲ့တော့နည်းနည်းနှစ်ပတ်ဆက်နေရှင်ငါပတ်ဆက်ငါပတ်ဆက်ငါရှင်ဖြစ်ကုန်
piao gong yo, muri dan de yang sura piao gong yo. Ubika de yang sura de piao gong yo. Ribe de mu about lue to hang yo raba. Timida gruna mudida ubeka, jamazo de yadi ne, hiru odamba, logan balasone de yadi ne. Lujin sasa ma be. Lusura masasa luma meyada ka. Sasa ne kamada kuwa tana yamene masasa ne. Loba dora mohane masasa ne lubioda. Andamu begri pogu kwayo ne mabibu. Kilida pole kwa lubioda. Begri pone dami amiedu yamu. Amiedu yamatu yamasai muli. Peloti yiji do daru chow yakunide. Hobino. Nepian the bear puna do inga kolo, do inga kolo, do inga kolo dwai. No so pomoda vareve jain jamali. Dane pomova na jain jamanamu dane pomona jandruda. Go ama kanai, nam kanai muli. Tahu so yigri at the wobota amanu bioda. Kamadaga the mandati, zana the mandati, weba the mandati, megan the mandati, plat the mandati bioda. Kamadagatama deity suraga. Nigumonma swimyodaji mashi vene. Teyao ten neare lule shimawe. Muigre at the out him muinare suro. Tamidu deaya yolaga, bamam sai. Pomonoso nigumonma seya. Nigumonma seyon at dunia or deya be yolas or bamam sai. Hola. Kukanga jubire dan kujunga sonya mago, the gay kamadagata the maditia, the gay go nale roma, Pavana diaro go, binaya, mine, lila, jinsure, the matta we better na la roma.
Shin la. Igwe to phwan pyo de saka lu. Pyan pyan paw ba de. Mat mi de de lu lu maung phya hu ba. Yi ri akhu lo ji ni de chain to de na so yi do to cha ba tet ni na ma tu ti cha do ta kai ma. Kamero ya ai gobaga adwin mu phi bagu ga udu do shwe chu udu do do ga dalayan sia ji ho ho myaw phak ga lu ana de kamero yi let the ma ana de lou ai thoro bo bo yi ba do wa lou chin ne so bo bo yi nat kon ma te ai nat kon be na mai mat yat nat kon bo le ai ma phom mo be na to ha thai ta yauk de e si ti ni me so thai ai a phwa pyo da to ha tadhi ya One ပြောတာတော့ဟာတရိယာတဲ့ဘာတရိယာရှိတူတဲ့အချိန်ကြတော့မျိုးတာကအဆုံမျိုးတာပေါ့ကွာကိုယ်အေးစီတီတော့ထိုင်မှာမိုက်ပုံကြီးမျိုးဟောလားဟုတ်တယ်မဟုတ်လားဩလူကရှုပ်လို့မှရှင်းအောင်လို့တော့ထိုင်မှာရှုပ်တဲ့မိုက်ပုံကြီးကမျိုးလာတယ်ဆိုတာမျိုးဘွားပြောတာမှတ်မိနေ အဲ့တော့လောကကြီးမှာတွေ့ကြည့်သူတို့နဲ့ကြုံမှာပဲသူတို့နဲ့မကြုံဘူးပဲတက္ကဟအကျိုးပေးတာလေအဲ့ဒီကံကံအကျိုးပေးတာကိုနားလဲပြီးတော့မှနားလဲတဲ့အသိဉာဏ်ရှိမှဒီသမထဝိပဿနာဆိုတာကိုနားလဲရမှနှုတ်ဝင်အေကောပဂတိအဖို့လဲမမိတယောက်ထီးထီးနေသည်ဖြစ်၍ကိုဘာအတွက်လဲသမထအတွက် กิริตาอภอมมิตะหยอดทีทีณีทีဖြစ်၍ဒစိတ်ทีณีทีဖြစ်၍วิปัตตนาအတွက်ဆိုအခုဘာတွေဖြစ်ကုန်လုံးဆိုတော့တော်ညနောနေတို့ထမင်းခူစားတော့ဘုံကြီးပြောတယ်ငါမှာအတုတရအတုတရမရှိဘူးအတဟာယတဟာယမရှိဘူးဆိုတော့အကုန်လုံးရှုပ်ချက်ကအကုန်နော်ဘုံကြီးဟောမှာပဲသူတို့ကွဲကျင်နေတဲ့လင်မင်းအဖုံကြီးအကြောင်းပြပြီးကွဲမလို့လားမသိပါဘူးဆိုတော့ကြာနေသူတို့ကသူမတည့်တာတည့်တာသူတို့အပိုင်းလေ ตะรุปอบ่มาตั่วเนาะทุกข์กันไปมาจုံน่ะกรรมไปมาจုံหูเนาะกรรมตกันตะตมะดิฐิญาณก็บ่ลောက်ที่ตารุป้ายๆในๆยုံแก่ตะเลยหุล่ะนั้นแหละน่ะกูเปียวเกกว่าอโสอีกระเปียวล่ะปองชูได้เสียรออีโคทา 900 ฮะตู้จองเลยพ่อกรรมตกัตตะตมันดิฐิญาณป่ายๆซิสๆซิสๆป่ายๆไหนๆไม่ยาถ่าได้ดูจ้ะรอเขมะซูไล่ตากวนหลุเวบันน่ะเขมะก็ตามันอท่องปั่นตะคู่หลอกเบ้เพียวโหบ่มุกูขอได้เตียมาซื้อเสียรออีอ่ะหลูฤเนี่ยเว้ได้ด้อได้มาเตียตั้วอัธุตา 900 แต่ไม่โลกตะโบเนี่ยจริงดิชุบชักขัดตาก็ไม่รู้ไม่จ่ายอยู่ล่ะเอกันผิดนี่တော့เศรษฐีฤาษีเดอาสาฉะนี่တော့ซะบวยฤาษีเดคอมพิวเตอร์ฤาษีเดบาฤาษีเดสรุปจ่ายนี่ล่ะดิเออเอาผีอ่ะกูอ่ะอชุบกูจ่ายนี่ล่ะอาชิงกูจ่ายนี่ล่ะนุสุกงๆเปล่ามั้ยกวยโหตอได้มานี่รู้สิตะบิกลีตะลงเนี่ยซ้ําจองตั๋วไปยีขัดไปแล้วตะบิกลีเนี่ยขัดตอกดาเล็กขุลีเนี่ยขัดตอกดาดิ ဆန်းကြောင်သွားပြီးရေခတ်ပြီးတော့တပိတ်လေးနဲ့ခတ်တောက်တာလက်ခုပ်လေးနဲ့ခတ်တောက်တာလीရေဦးစင်အောင်မထားဘူးလीဟုတ်တယ်မဟုတ်လားရေတောက်ချင်းဆန်းကြောင်ထီဆင်းရတာကိုပင်မန်းနေထင်တာလားနောက်ဆုံးဘလို့ဖြစ်လာကြတော့ဆိုတော့လက်ကလေးလမ်းလိုက်တာနဲ့ကိုရေခွက်ကအစင်းနှင်းဖြစ်အောင်နေလာပြီလीအဲ့လိုအတွက်ဒီပစ္စည်းတွေဒီပစ္စည်းတွေစုံလာတာလीကံအကျိုးပေးတွေကြီးပါပဲ แต่มันเบหากูสึกกูชี้อ่องท้าနိုင်တယ်လေกูอ่ะกูสึกกูဘယ်လိုရှင်းအောင်ท้าနိုင်တယ်လေဟုတ်လားလူလာဖြစ်တာကိုကလူတွေနဲ့တွေ့ဖို့ပေါ့ကွာ
Not do up here, not in a dream of Bogua. That woman, Emma, G, then call Lady Hodamala. Call do up here, call in a dream of Mulangua. Gigan do up here, Gigan in a dream of Mulangua. And these are so bound in says her, Mandy. Dagan Gayet, Jubin in a yard, Haramula. Hodamula. I did him a children's song when they come, my Gigan lady, the cool lady, the trace and lady, other. Do look at the young people, Belluanego. Do look at the young people, Nayabu, your rabba. The other body, Najabu, Bellu, him, Ali. Hola. Luma Bawaram, hope who go say my killy than it. The Matalo, so ye knew what an appear Macambo. We better now, so ye, Loba Doda Moha appear Macambo. Etherum, you nally on your beach in Abba. Ego, Wubakado, Abamado, Adabi, Bida, no Chidanka. That would be on a Ingulimana, Imogula. Ingulimana, a shame ya jigua. And there's all the looter town as has hung a yardily. Hondo. Could you hamble a jar or duty in Saudi, be on the Varen Navy, Lee? Ego, the Varen Navy. Peluni mandi, perita go shauna la soro. A sagaria do sung and job is a jolly beat at a shauna jada quay. To lubrita go shauns the ago, Malurola, auntie, do not bloom on lavao. Damn it, ego the outhidden nijin and nere sura di. Go say, hola. Ego gilida apolema, ki ego bagari apolema meet yau titi. Ego gilida apolema meet yau titi. Bagari apol, so da badu obyo da dong so. Tumati go mati lune jano bhaapya siya lodo. Tanalu khore dhutiya, tanalu khore dhutiya. Loka dhapone pinyatama chane byo yi khimun yau jama. Sa nimaya so da dhutiya. Dhamma dhapone byo yi tanah so da dhutiya. The name Yama Loga and the Bonnet Bioy, Dudia, so that came on your came on your just a Dudia. The man the Bonnet Bioy, Tana, so that Dudia, the Tana, Dudio, Lupian, Gromedi Hotel. That means the name Yaga, Dudia, so that came on your just she, the Epia. Tana, Dudia, so it do came on your Baduro. ဝိဇာလာဘုံဒီကောင်ကစုထချာရောဝိဇာလာလို့ခင်မွေးရောက်ကြကဒုတိယဆိုရင်ဇနီးမယားကဇနီးမယားအတွက်ခင်မွေးရောက်ကြကတမတ်ချက်အနေနဲ့ဒုတိယဆိုရင်အဲ့ဇနီးမယားပါပဲတဏ္ဍာဒုတိယဘာဖြစ်လို့တဏ္ဍာကိုဒုတိယလို့ခေါ်တာတုံးဆိုတော့လူတိုင်းလူတိုင်းမှာအဝိဇာကထောင်းတမောင်းချေခဲ့တာ ဟိုးအတိတ်ကလေးကအဝိဇ္ဇာနဲ့လုတ်ခဲ့ပြောခဲ့ကြံခဲ့တဲ့အတွက်အဝိဇ္ဇာခုထိပါလာတယ်အဝိဇ္ဇာခုထိပါလာတယ်အဲ့ဒီအဝိဇ္ဇာရဲ့အဖို့ဒုတိယအဖို့ကတဏ္ဍာပဲဟုတ်လားတဏ္ဍာမဖြစ်အောင်လုပ်ဆိုတာအဝိဇ္ဇာကိုအာမပေးဖို့ပြောတာပါနည်းနည်းလေးနည်းနည်းတော့ပြင်မှန်းမယ်နော်ဒါလို့ဆင်ပြောပါတယ်အခုပြောတာဒီနားလေလား နားလည်လားတရားနာနေတဲ့သူတော်ကောင်းတွေအခုပြောတာတွေကစောစောကပြောသလိုနားထောင်နေရတဲ့အလုပ်တစ်ခုရှိနေတယ်စဉ်းစားဆင်ခြင်သုံးသပ်ရတဲ့အလုပ်တစ်ခုရှိနေတယ်တဘောပေါက်တဲ့အခြေအနေရောက်တဲ့အခြေအနေတစ်ခုရှိတယ်ဒီအခြေအနေမှာတရားနာတိုင်းတရားနာတိုင်းမှာဒီသုံးခုလေးတော့မှတ်ထားစေခြင်းတယ်တဝနာတမတနာပရိဝေဒ ဒုက္ခညာဏဒုက္ခသစ္စာနဲ့ပတ်သက်ရင်တော့တဲ့သဝနာတမတနာပတိဝေဒဒီသုံးမျိုးလိုတယ်နိရောဓသစ္စာနဲ့လိုရင်တော့နိရောဓသစ္စာနဲ့ပတ်သက်ရင်တော့သဝနာပတိဝေဒပိစ္ဆုခနာနိရောဓနိဗ္ဗာန်ဆိုတာကလည်းအာယုံဒုက္ခဆိုတာကလည်းအာယုံပဲ Dukkha ko dung ta lu ya de. Dukkha dhapari ko dung ta lu ya de. Nibhan dhapari ko dung ta lu me yao.
Ria menyan ya bima besokana sin yino ya. Sandu bio yino doka ne bada yino naja donda the bobo. Neighbor ne bada yino naja the bobo. Be doma donda sin yine besokana la. Namale neva the changing jumia valley. Tami dia atu desura balua maro naja donda naja donda naja donda. Be in the bobo lalim. တရားနာရင်းနဲ့တချို့ပုဂ္ဂိုလ်တွေကနာကြရင်းနဲ့ကိုသုံးသက်မိပြီးတော့သဘောပေါက်သွားတာပရသရီတို့လို့ပေါ့ကွာဟုတ်လားတန်တတိအမှတ်ကြီးတို့လို့ပေါ့ကွာဒီလိုပဲတူးစီတူးစီတူးစီအနာတပိန်တထေးကြီးတို့လို့ပေါ့ကွာအနာတပိန်တထေးကြီးကြတော့သောတာပန်အတွက်ပဲရတယ်လေဟိုပေါင်ချိုးတဲ့ဆရာတော်ကြီးကြတော့နာကြခဲ့ပြီးပြီလေ ตรงตะเดอเส้นเนี่ยหนีรอดาโกจ้าไก่เดเสียรอจี้จ้ารอเลยเวนาจ้าแกบีบีเลยตรงตะเดอเส้นเนี่ยหนีนี่ดาโกจ้าไก่เดอขันขันเนี่ยขันจ้ารอมาตะบ่ปอกโหปูพี่รอชินน่ะกาป่องชูเดลั่นทูขันเดเสียรออีตุนาจ้าแกยะเดบาเลยยกโกซ้นยกกะกูหาหมอบูโซดาอีเลยหึนะมา ยกสวยตัวดิคณะกูยิโรเป็นตัวเมียนไหนดาโอ้แต่แม้เน่ๆๆๆตัวบ่พูว่าโหลดีดาตัวไอ้ห่ากูอเมียนั้นบ่ผิดน่ะต้งตัดสินจีนนี่แหละต้งตัดสินจีนนี่ใช่นะต้งตัดสินจีนนี่อีกกว่าห่มน่ะเนาะเตะห่อดาไล่ไล่ไหนล่ะไล่ไหนชุบกูหึนะถ่องนี่ไล่ตัวไล่จีนไหนน่ะ ไม่มีแกอจูบีสุบีรอกันๆๆๆอจูบีฉิเลยดิโลนิพพานยောက်เตอุษาจารอกันอจูบีโลกันอจูบีล่ะวริยะกูเยวริยะจองนิพพานยောက်ดาล่ะนิพพานยောက်เตสุดะสกะลงก็ตามมีเดเมโกงก็ก้องเลยดาเมตะสิญญ์ผีมาก้องเลย အခုဒါတွေကိုကြုံနေရတာတွေကံအကျိုးပေးတယ်မှန်ပါကံအကျိုးပေးကိုဘယ်သူမှဆိုးတာမလုပ်ချင်ဘူးမှန်ပါဆိုးတာမကြုံချင်ဘူးကောင်းတာပဲကြုံချင်တယ်ဟုတ်တေချာပေါက်ကတော့ကောင်းတာလုပ်ရင်ကောင်းတာကြုံမှာပဲဒါမြေဂျိုးချာဖောက်ပြီးတော့ကြုံရတဲ့ဆိုးတာဆိုတာရှိတယ်အဲ့ဒါကံဆိုးခဲ့လို့မှန်ပါကံအကျိုးပေးကြတော့ကောင်းတာဆိုးတာရှိတယ်တာ ဘာဖြစ်ကံကိုကောင်းတဲ့ကံဆိုးတဲ့ကံနှစ်မျိုးဖြစ်ရတာဟုတ်ဒါဒီမှန်တယ်နော်ဟုတ်ဟိုနိဗ္ဗာန်ထိမသွားခင်တဆင့်တက်လိုက်ရင်ဇံအကျိုးပေးဆိုတာရှိတယ်ဇံအကျိုးပေးဆိုတာမိမိတို့ဇံရလို့ရှိရင်လေနောက်ဆုံးအဘိညာမထင်ထက်กว่าမြေရှိုးမိုးပြန်ကိုဖြစ်ချင်တာမှန်တယ်အကုန်ဖြစ်တယ်กว่าကိုစိတ်မှအနှောက်အယှက်မရှိဘူးกว่าဇံအကျိုးပေးကြတော့အကောင်းကြီးပဲလားဟုတ်လားဘာဖြစ်လို့ဇံ
ကောင်းတဲ့ဇန်စိတ်ပဲရှိတယ်ဆိုးတဲ့ဇန်စိတ်မရှိဘူးဟိုအခုတို့ဘက်ကလှည့်ပြောရင်တော့တမျိုးပေါ့ကွာတမ်းမိတဲ့မိကုန်နဲ့အဲ့လိုဖြေမှရမှာလीကံကဆိုးတဲ့ကံကောင်းတဲ့ကံရှိခဲ့တော့အကျိုးပေးကြုံရတဲ့အခါမှာဆိုးတာတွေလည်းကြုံနေကောင်းတာတွေလည်းကြုံနေဟုတ်လားအဲ့ကြောင့်မို့ဘုရားရှင်ကိုတော်မြတ်ကြီးက ဒါနကရာတိလကထာတက္ကကထာကမနာအာတိနဝကရာစသည်အဖြစ်အနာရပိန်တထေးကြီးကိုဟောတော့ဒါနကရာတိလကရာတက္ကကရာဆိုတာကံကောင်းတာကြီးပဲလုတ်ဖို့ပြောတာအခုခက်နေကြတာကပုထုဇဉ်တို့ဖုံမလို့သားတို့ဒါအကုန်လုံးပေါ့လေတရားနာနေတဲ့သူတွေမှာကံကြတော့နှမျိုးရှိနေတာဆိုးတာကောင်းတာအဲ့ဒါမို့ကံအကျိုးပြီးတော့ဆိုးတွေလည်းကြုံရတယ်အကောင်းနေလေကြုံရတယ်လို့ဒါလို့နှမျိုးဖြစ်နေတာဇံကြတော့ပါလေ တမျိုးတွေပဲတို့သူဖြစ်ချင်ကိုကသူဒီဇန်ဆိုတဲ့တမထအလုပ်ကကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်တာကိုဖြစ်ချင်တာဆိုတော့ကောင်းတာပဲဖြစ်ချင်တာပေါ့ကောင်းတာပဲဖြစ်ချင်တဲ့အတွက်ကောင်းတာကိုလုပ်လို့ရတယ်ဆိုကြတဲ့ကသူကကောင်းတဲ့ဇန်စိတ်နဲ့လုပ်လို့ရတာကိုဒီလိုရှင်းပြီနော်
Then we better not out door, yaw, so door. Gangan, Gansu, Gangong, she, the Zangan, Zanzu, Zangong, she. That almost Zan, Jubi, a gongy bed, Jubi. Duba do lebe, Zanzu, Winsalu, Mishu, Mobian, Nangbe, me, Zanyare, do lebe, to be like Yang, Yakan, me. Hola, to me, be beyond le, Pio Kayarabe, so door. Zan Juzalu, Gongju Yara got that. Hobega loca must hojo conjuri, juni yare, gangaro shigarabuwa. Holanda. Shame no era. Tell me, we better namale, gamma than canso gangong shide, zama, zanzo, zangong machido, zangong nebe, daughter zanjo be gongo rabbi. At the lobe, we better not look out of the canyane out of their so ye. Nyama. Nyanzo nyangonglo machido, we better nama. ញ៉ាងកောင်းមិនហត់ដល់មិនណាញ៉ាងកောင်းဖြစ်တဲ့အတွက်ဝိပဿနာသာနှလုံးသွင်းဝိပဿနာသာအလုံးလုံးနေရင်သူကញ៉ាងရဲ့အကျိုးပြတော့ကောင်းနေတာဇန်လို့မြေရှုမို့ပြန်ကိုဖြစ်ချင်လို့ဖြစ်တာမျိုးမဟုတ်တော့ဘူးသူကဝိပဿနာញ៉ាងနဲ့နေတဲ့ပုဂ္ဂိုလ်ဟာဘာရီကြုံကြုံသူကအဲ့ဒီကြုံရတဲ့ပေါ်ကြောင့်မို့သူစိတ်မှာပြင်းမှန်းတာမရှိတော့ပူလောင်တာမရှိတော့ဒါញ៉ាងရဲ့အကျိုးပဲ ဇံမဝင်စားတဲ့အခါကျရင်ကောင်းကောင်းဆိုးဆိုးနှမျိုးကြုံတာလောကဒဏ်လေလောကဓမ္မဒုက္ခရဲ့ကောင်းကောင်းဆိုးဆိုးလာပေါ်အလံပေါ်ရတော့အရတော့နေနံပတနာသုခံဒုက္ခံဖြစ်နေကြတယ်ဆိုတာကံစိုးကံကောင်းကြောင့်ဖြစ်တာဇံစိုးဇံကောင်းမရှိဘူးဇံကောင်းပဲရှိတယ်ဇံကောင်းကြောင့်ရတဲ့အကျိုးတော့အကောင်းကြီးရမှာကိုဖြစ်ချင်တာကြီးပဲဖြစ်မှာအဲ့ဒါလိုပဲဝိပဿနာဉာဏ်မှာလဲဉာဏ်ဆိုးဉာဏ်ကောင်း
ตุ๊กเนี่ยบลุอโจไปมาตุ๊กเนี่ยบลุอโจไปดาโหลกระดานนี่บลาวจုံๆตุ๊กสึกก็ตုံลุกเนี่ยเป็นมันเนี่ยปูลองเนี่ยสุดามะชีบูเอ้อน่ะจังหมูวิปัตตนาโกอัธุบุอัธุบุโซบิเสียตมะริก็ပြောจ๋าล่ะบาผิดโดดโซลกระดานจုံน่ะก็พะย่าเราไม่หลุผู้ดิลกระดานจုံน่ะก็อก้องซัวก็จုံมาเว้ย ตัวอ่ะปฏิปุกกว่าตอดาไม่ผิดดิปุกตัวอัตตาก็ไม่เลเวลนี้บ่มาอนาวินตะทีสู่ตอดาไม่ผิดเลยเพาะเนาะยะน่ะไม่ผิดตัวอ๋อเนาะเอ้อตัวญานเยเลเวลอ่ะไอ้หลอกอธิบายาๆล่ะบ่พะย่าก็อ้าวเอาไปขอพี่ล่ะบ่เนาะเอออู้บ่มาบ่เนาะตู้เลเวลเนี่ยตู้บ่ตารู้จ้ะรอพะย่าเนี่ยไม่ตู้จ้ะรอพ่อมึงอ่ะโหพะย่าก็ว่าတော့ ตะเสบุปี้ดิตะเสบุหลอกเวเส้นเนี่ยหลูตะเสบุปี้บี้มาบ่ตารู้ดิชาတော့ไม่ตีอยู่ตารู้จ้ะတော့อกုံลงไล่ပြီးတော့ဟိုလောက်လာတာပေါ့เนาะအဲ့အဲ့လိုမျိုးကြတော့တารู้ရဲ့ညံနေရဘယ်လောက်ထိသွားအာမှာဘယ်လိုသွားအာမှာလဲပေါ့အဲ့လိုမျိုးအဲ့အတိကျင်တာတန်ပြုတ်တဲ့စကားကဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတော့ဘုရားကတောတပံတန်တဲ့သူကိုတောတပံစာပဲဟောတယ်တက္ကတကံတန်တဲ့သူကိုတက္က
ပြောတာပဲမေးတာလားဖုံးဖုံးကပဲသားမေးမှတီးလို့ကြိုးပြောခဲ့တာလားဖယောင်းခေါ်တော့တာကတော့ဥပမာနဲ့နိုင်ပြောတာမဟုတ်ဘူးနော်ဥပမာနဲ့ပြောတာဇွန်ပန်းရောင်နေလေးဘိနှုံနဲ့ကျုံနေသည်ကျုံနေသည်ဒါလေးခေါ်တာကလေးကတော့ကလေးလောက်ပဲဒါပဲဒီပုံလေးရှိတဲ့အတိုင်းမြင်တာပဲလေ လူကြီးကြတော့ခုနပြောသောဇွန်ပန်းယုံနေရောပေါ်တာဇွန်ပန်းယုံနေရဘဲချင်းပွင့်တာဘယ်နှဆိုင်တာရေအပလိုလောင်းတာငါကတဲ့လေးရှိရတယ်ရေအိုင်လေးရှိရတယ်ရေဘေးမထွက်အောင်နေပါလေဒါကတော့ဒီစာဖတ်တဲ့သူဒီစကားနားထောင်တဲ့သူရဲ့စွမ်းအားပေါ်မူတည်သွားတာပေါ့ဒါအိပေါ်အိပေါ်အလိုမျိုးတာပြောတယ်လို့လည်းပုဂ္ဂိုလ်ပေါ်မူတည်ပြီးတော့ခေါ်တာလေ ရှိတာပဲရှိမှာပဲတို့ဘာတော့လည်းပဲဒီတရားကိုပဲသူပြန်နှလုံးသွင်းရင်နောက်ထပ်ဉာဏ်จิตတက်ပြီးတက်သွားမှာလीအ
ตารุตามติยาเลยอนาเวนตะทีเยเสร็จတော့ဘူးနှလုံးသွင်းပြီးဆရာတော်တပါးရဟန္တာဖြစ်သွားတယ်လက်ရှိမှာပဲဟုတ်တယ်လေဟုတ်တယ်အဖုံပြောသလိုကိုယ့်ရဲ့ တို့ပြောခဲ့တဲ့ဆရာတော်ဤ၃မှာပေါင်ချိုးတဲ့ဆရာတော်ကြီးရတော်တော်များများပြောဖြစ်တယ်ကြားခိုက်တဲ့ဆရာတော်ကြတော့အလေအလတ်ပေါ့ဘသူကြနည်းနည်းလေးနည်းသွားလဲဆိုတော့လှန်ထိုးခံရတဲ့ဆရာတော်ကြီးကနည်းသွားတယ်တားတို့ကဥပမာပြီးပြောခဲ့ပါတယ်တင်းနဲ့နဲ့ပေါင်း၃တရားနဲ့နေရာနဲ့ပေါင်းရောဟုတ်တယ်မို့လား၃တရားနဲ့၃နေရာနဲ့ပေါင်းရောတုံးမယ်ဒါလေးသိခဲ့တာ ท่านได้ติเกเรมุล่ะไอ้ดอปองชูเรเสียรอจีติเกบีจ้างไก่เดเสียรอจีติเกบีลั่นทูเรเสียรออีเตยปองเนี่ย3ติงเกบีตาบาติงเกดาโดดีขณะกูยี่หาดีกูกองยุคตยายี่อ่ะเต็นหาหมอบุซ้นมะแม่เนี่ยหลูเปียวดาล่ะหุล่ะ ဒီခန္ဓာကိုယ်ကောင်ကြီးကတင့်ဟာမဟုတ်ဘူးမမက်နဲ့လို့ပြောတာလားလက်ခံလားတာဟမ်အဲ့တော့သူလန်းနဲ့ထိုးခံရတော့သူမက်သေးလားဒီခန္ဓာကိုယ်ကြီးကိုအစအကြရတူတာဒါရငါမဟုတ်ဘူးမဲဆုံးရမဲငါမဟုတ်ဘူးမမက်နဲ့ဆုံးရမဲငါမဟုတ်ဘူးမမက်နဲ့ဆုံးရမဲရူပံဘိက္ခေဝေဘဇောထနတ်တုံမှာကံလို့ ဒီတရားကိုသူကသဘောကျနှစ်သက်ပြီးဒါချက်ခဲ့တာကိုအလီလေးတရားကိုချက်ခဲ့တာလေဆိုတော့ကွာဆရာတော်ကြီးမဝုတ်ခင်ပေါ့ဆရာကြီးဆရာတော်ကြီးအဖြစ်မရောက်ခင်လက်ဝိပပန်းတယ်အဲ့ဒီငယ်ကလေးကသူကတိကြတယ်ဆိုပါသူဥပမာအားဖြင့်ဟုတ်ပေါ့အဲ့လိုပြောလို့လည်းမကောင်းသားတို့နဲ့ဒေပြောတာပဲကောင်းမယ်လို့နော်ဟမ် ကဲဒေပြောရင်ခိုင်မိုက်ကင်တာဘုရုကင်မှာလဲပြည့်စံကြအောင်ပြည့်စံလူမင်းဘုရုကင်မှာလဲကဲဒေပြောဆိုရင်အခုဒီအရှင်မြတ်ကြီးတိတဲ့တရားကိုပဲဖုံးပြန်ပြောမယ်ဒါတို့ခန္ဓာကိုယ်ကြီးကကိုမပိုင်ဘူးဆုံးရမှာယုံလားခန္ဓာကိုယ်ကြီးမမက်နဲ့ယုံပါတယ်ဘုရားဆိုတော့ဒါသုံးနေတဲ့ကွန်ပျူတာလေးလဲ นอกจากเป็ดมาเว้ยตะคูแล้วเป็ดเฉยเปียวเป็ดก็เป็ดมากุมพิวเตอร์แล้วไม่แม่เน่หุล่ะตะไฉ่งๆส่งมาละขันน่ะละขันมาเลยพี่ปี้น่ะเอาละขันพี่ชื่อเสร็จมาเปียวတော့ตากล่องมานี่นอกกล่องเนี่ยต้วยยอตาละขันไหนล่ะหุล่ะตะบ้อเปียวดาวะกูอลีบลาจีเก้ตะเล กูบลาดีอลีโกซี้ด้วยมากูตั่บไปอต้องชะบี้บะเลยหุบล่ะจิงวนไตขันเนี่ยปองเปียวหินเนาะเตี่ยวสู่เตี่ยวบราวสู่บราวสู่เลยคิดดีชื่อเกเรลีหุบล่ะตาชื่อบ่ก้าวน่ะเวจิงวนไตขันเนี่ยเปียวหินดาไอ้น้องไม่จักเห็นเปียวดาบ่าไอ้น้องจะพี่รอบ่เปียวรอดอะอะไรอ่ะ ပေးစမေကိုကြီးပေးတဲ့စံကောင်းတဲ့နေနဲ့ဒါဒီအခုပြောနေတာဟာရီးစားနဲ့ကွဲပြလိုက်ဖို့ပြောတာမဟုတ်ဘူးအိမ်အောင်တဲ့နဲ့ကွဲပြလိုက်ဖို့ပြောတာမဟုတ်ဘူးကိုဘလောက်အလီကြည်ခဲ့တယ်လေဟုတ်လားတကယ်ဒီခန္ဓာကိုယ်ကြီးကိုလှန်ထုတ်ခြင်းမို့ထိုးခံရမှာ ငါယုံမဟုတ်ဘူးဆုံးမငါယုံမဟုတ်ဘူးဆုံးမငါယုံမဟုတ်ဘူးဆုံးမလို့လှုပ်လို့ရမလားဟုတ်တယ်မို့လားရှင်းလန်းခုပြောတာတရားကိုဘယ်လိုအားထုတ်ရမှာလဲတဝနာတရားနာကြားစမ်းမှာတမတနာအမြင့်ဆင်ခြင်းနေစမ်းမှာလူတယောက်နဲ့တယောက်နဲ့တအားချစ်ခင်နေရတယ်တယောက်သေးသွားသေခြင်းတဘောကိုအစိုးကြီးကတည်းကသိထားရင်သူ့ဘာတုံလုံးမှာတော့ဟုတ်လား
ตัวนี้กูเนี่ยตัวเดียวสุดละขนาดท่าบ้างไอ้ลูกปกุฎิยงบีมาพี่ลูกบ้าบุอภินันท์ดมีอภินันท์ดามีบ้านเนี่ยดามีบ้านเนี่ยดามีบ้านเนี่ยดามดมีเสียงเนี่ยเด็บเอ้ยตีเจ้าบ่ดีเหรอเนี่ยบาลูกงูนี่ร่าดงพี่โอ้ยพมุนกองอีลายใหญ่ขวัยมาลีฮู้ล่ะพยายามเรียกเดียร์มันลูกล่ะพมุนอุปยอดมันลูกล่ะสุดละ มันไม่โลกังลูเรียสิเนี่ยอังเวงกูยังไม่พี่เบี้ยวข้ามาบ่เอาละแล้วขนาดกูเบี้ยวละตารู้ลิเจเขวีลาสาหริตเองเบี้ยวลาตารู้ปีนี้ปีนี้สนิทดีบารีพมุ่งมาเว็บันดับบุ พมุ่งพิจารณาเราพยายามค้นหาเรื่องสมมติเบียนยาเยี่ยงอเมริกันสิ่งนี้อะไรอเมริกันนั่งลงดูนี่อะไรซาดิงเรศาวุไม่รู้ไม่อยากบูซาดิบิดอกข้าซาดิบิดอกข้าบิดอกข้ามรณะบิดอกข้าอภิเยหิตัมบิดอกข้าบิเยหิวิบิดอกข้าอย่างไปสันนั่นแล้วไปดิดัมบิดอกข้าตั้งคิดดิดัมเป็นสุบารันเนี่ยขนาดดอกข้ากูชินนี่เรื่องดูเด็กกูเอ้กูเอ้มาดีกว่าเชิงว่าใจได้ยุ่ย เมื่อกี้ที่มูฟี่อาสุดดูดีกูไล่เดิมละดูตัวกูไล่ตัวมละเนี่ยเราเอ็งน่าเรื่องเวียนเราตัวดูตัวกูก็ตัวลีบ้านนี้นี่จะเชื่อใจมาคุยความมาดูนี่เรื่องคุยความนี่อะไรเดี๋ยวบอกนี่บ้าลูเรียสิบเราสู้เรื่องเอาไม่รู้ตัวเจนเราไม่คุยคุยเจนเราไม่ดูเอวู ด้วยเจนอมาคุยบุด้วยเจนอมาด้วยบุลูเรียสิลูเรียสิลูกเล็บเบี้ยมาเบียวบุลูเรียสิกูเล็บเบี้ยมาเบียวบุลูเรียสิกูก็ต้องกระเด็นลงในเรื่องอะไรกลีดาเรียวเบี้ยเบียวเจน่ะตัวด้วยเจนมาคุยบุลีแล้วนับไปจูนในตัวทารอมาลูลูตัวเล็กนักกูเล็กเนี่ยตัวด้วยเจนมาคุยบุด้วยเจนอมาด้วยเบี้ยมูกัน พัดตะเบียนชาแล้วนะมึงเราสมัยไม่ไกลทั้งหมดเราสมัยกองบ้ากองนะวันที่ได้ไม่กองมาเลยพี่กองเลยพี่ฮะก็เรากองเลยพี่เลยพาวนาเดียร์เราก็ปีนี้อันนี้เนี่ยลีลาเมื่อสุ่ยกูพยายามสาดิเจ็ดท่าทะเลไอ้ที่สาดิกูจะเก่งนั่งลงตัวเองเสียงยันละมิโนก็ส่งอยู่ลินนัสซี่เวรอะไรเตะบอลเนี่ยเบย์เขาเดินมาละ ก็ซึ่งเวลาดีเนี่ยนั่นสิอยู่เลยเด็กบางเนี่ยเว้ยแต่เนี่ยตัวยาเรามุลาสิ่งที่พูดเนี่ยนั่นเป็นเวลาเลยเด็กบางเนี่ยเป็นมาบุญละช่วยทวีตันเนี่ยนั่นเป็นด่าเลยเด็กบางเนี่ยเป็นมาบุญละกูดึงเงี้ยอะไรหากว่าก็ซึ่งเวลาโมลูกกูดึงเงี้ยอะไรนั่นเราไม่ตัวเนี่ยมูเฮ่ที่ลีบยามันจะเชื่อมูเฮ่ที่กันนั้นเนี่ยมันตัวเชื่อมูเฮ่ช่วยมาตัวไม่เห็นหรอกเราอยากมาละ เขาที่เขาไปยามาดูผมโคจิโอเหมือนกันเด็ดเนี่ยนะสังเกตุอีกคนไปยังวูบกันทอดเต็มมาเลยไม่รู้อีกคนเนี่ยเรื่องก็มีหลักดีบุตรเนี่ยอีกคนนึงมาละเชื่อมยาจีฮะอีกคนปกติพอเลยช่องขวาดบาร์เรนนี่มีกิริดาพอเลยช่องขวาดบาร์เรนนี่มี ด้วยเจเนสิ่งไม่ใช่เด็ดด้วยไม่ค่อยเจเนลงไม่รู้ผู้ค่อยเจเนสิ่งไม่ใช่เด็ดด้วยไม่ด้วยเจเนลงไม่รู้ผู้อะไรกูอาจจะเดียวอาจจะหายอีกคนลูกคนละเข้าไปละอันนี้สันตมัทลูกพี่โอ้ยวิบัตินาลูกพี่โอ้ย ที่ทวีวินลีก็จีเรคำมันด้วยเจเนทวีวินลีลูกไม่ใช่ชาวผู้ก่อยด้วยเจเนทวีวินลีลูกเสียงตัวไม่ค่อยเจเนใส่บ่อนี่มาค่อยเจเนทวีวินลีเยลูกไม่ใช่ผู้ก่อยไอ้นั่นสุดด้วยเจเนใส่บ่อนี่มาลีด้วยเจเนที่ทวีวินลีมาเปล่าเชนเอาเลยค่อยเจเนที่ทวีวินลีก็เปล่าเชนนี่เลยลี
Edelu say brutoka outan chari kilita sita mushiro. Luria say ma, lule abima biolo, say gule abima biolo. Tanazia gona kilita mulo siga blombele pini asha. Kilita mulo say blombele pito, luria, bezetta mu miana de muri pigonana. Bezetta muri miana de muri pigonana. Eddie Gilly that upon my barb in and dealt in Niji's Emma. That beauty gun at Juvia, so gone she da. That a muzan, I told the Akama, Levy, gun at Juvia, so gone the Nalumatoyaro woo. I only gun at Juvia, so gone to them at the. Ayone na long ma duya rabu kamatang tamatang kamatang ayone na long duya rabu. Adalu be wibadana nyane atu de akama lebe kang so kong lukhe mire dwe chone achubi so kong ne shide. Adari kong ne mathe yaro. Adari kong ne mathe yaro. Ego de yau thiri nire tamatang la. Ego de yau thiri nire wibadana la. Balu de yau thiri nire le. Gang a jubi a so gongi be the adi, gongi machiro, Gamata, I own the coolie with the Mataga Niaro. Buddha no the diso paya, I own me, the man of the diso dea, I own me, danga no diso danga, I own me, Anabana, so in Anabana, I own me, but a week a day, so but a week a day, I own me. Era ego. Hola. Loga gang a so gang gong. Pikelu gang soju a jubi is a sode a jubi gone a jubi riba mazanga gone machiro woo. We better than a yan soda le edave. Jonade a jubi rija. Go down. Gonzi jina got that that bay. Go the me gonzi jina that that bay. Go me gonzi jina that that bay. Dame a jubi. The guest and say pity and come. Eddie, are you my yawa rabu? Yaw yin zan say my pian naimuli. Good lunga gang, simpy de mabi, what a gang jubi. Tarele did out of dini arame. Rodamata zanya or atu de kama, daddy a gone gum shiroli. Come down, are you the cuckoo over cigar yawn it? Tell me zandamale, dikan jubi, logger and or joni amaveno. We better not yan the male deal, a jubi, gang gang gang, sorry, a jubi, a logarang out of Joni Amabe, Labo, a labo, yet though I don't name them, but then I do kind of go Joni Amabe. Hold up. Then we better not yam as home, I'm a shibe. Do a daddy, Joana go gong a machine. Do a valet kitty that machine in a dinian living, nea, a block on own, yan lina, disagreeing a duenia, a block on tabe, she did. Kili dah lupa doa dan moha di mesiu. Hola. Okay. Kudi nale re no. Nale ego be biu yene, nale inse biu cici. Nyanyi amino miri. Menega lecha tu biang biro engli do lecha biang nato. Minum itu kemiasa yang mir. Di ni aman di bila mesin mupi ada, belum mesin ada sebab di kaisar mihupe. Yang malu web yoro mabo, mana kalau English leh cakap sebime. Asyik tu ku udui lagi dek kama. Adi asyiknya mesin esok bila, hodoh no, mesti sih boleh. Eddie a saint, I young, say tea, yaw be the my own in a body. Eddie jam a goodo, a goodo pity. Hope you know that. Pomo a saint of Bure Kama, made me a balisa galon beyond us, a PC to cool of Bure. PC to cool of Miene Kama. Hope you know. Messi de, bore. Mendi say pity, did. Eddie say, Ayo me dave. Let the shima say bongarida the impi nido. Say tema doa bore, the mayo nine.
Any Damayoni, Takataka border, Jane border bolly. Any change at my ballet, Gudu pitching pie, my pie, and Gudu, Pisso de Hola. Shena Kuti. Shena no? Any gentleman Pobum Biojinaga. Dami a sin, Damamo, a minute may be other, be see the cool, do it at Kama, Yessi, Mabin. Ten beetle. Mindy's a body, a Kama, go win beetle, they are atolo. Yamala. Paluma me out, do a beetle man the bonnet, a pass of beebily. Mianai dan biho mani na udama la. Adi che ma kudu le pikwe ma pshivu. An kudu le pikwe ma pshivu. Adi ruba yong sore kha le asen bo le. Asen ruba yong sore kha ha. Dama yong ni ne sikhe ma bian bo la le. Dibisi ba bian bo la le. Dibisi go. Jai bido loba pite sik pye yin pye me. Lojin bido loba sik pye yin pye me. An kudu sik pye yin pye me. ဒီပစ္စည်းကိုအကြောင်းပြုပြီးတော့လူချင်းပေးခြင်းတန်းခြင်းနဲ့ကုသိုလ်စိတ်လေဖြစ်ခြင်းဖြစ်မှာအဲ့ဒါလို့စိတ်ဖြစ်တဲ့အချိန်ရောကိုဝင်အားထုတ်လို့ရလားရှင်းနေတဲ့အချိန်ပါဘောအဲ့ဒါလို့မျိုးစိတ်ထဲမှာဒီအာယုန်ကြီးပေါ်တဲ့အချိန်မှာကိုကကုသိုလ်ဖြစ်အောင်ကိုအနေနဲ့ဝင်လုပ်လို့ရလားအဲ့ကြတော့မင်းမေးပြောတယ် ယုံနိတော့ရှိရင်ကုသိုလ်ဖြစ်မှာပေါ့တဲ့ယုံနိတော့မရှိရင်အကုသိုလ်ဖြစ်မှာပေါ့တဲ့အဲ့ဒီအခိုက်မှာတကယ်အလုံးလုံးတာကိုလုံးလို့မရဘူးလေပရမတ်သဘောနဲ့ငါမရှိဘူးကိုမရှိဘူးခဏထားလိုက်အောင်တကယ်အဲ့ဒီအချိန်မှာနှလုံးသွင်းကောင်းလေးစိတ်ကောင်းလေးရှိရင်ဘာဖြစ်လဲအခန့်ရှိရင်စိတ်ကောင်းလေးအခန့်ရှိရင်ဘာဖြစ်မှာကုသိုလ်ဖြစ်မှာဟုတ်လားစိတ်ဆိုးအခန့်ရှိရင်ဘာဖြစ်လဲအကုသ
ကိုဝင်ပြီးတော့ကုသိုလ်ဖြစ်အောင်လုပ်လို့မရဘူးကိုဝင်ပြီးတော့အကုသိုလ်ဖြစ်အောင်လုပ်လို့လည်းမရဘူးနှလုံးသွင်းကောင်းရှိရင်အဲ့ဒီအချိန်ပါဖြစ်မှာကုသိုလ်ဖြစ်မှာနှလုံးသွင်းကောင်းမရှိရင်အကုသိုလ်ဖြစ်မှာနှလုံးသွင်းကောင်းကိုစကလုံးလေးပြင်လိုက်မယ်နော်စိတ်ကောင်းရှိရင်ပါဖြစ်လေကုသိုလ်ဖြစ်မှာအယောနိတော့နှလုံးသွင်းမကောင်းတာတို့ပြမယ်စိတ်ကောင်းမရှိရင် အကုသိုလ်ဖြစ်မှာရှင်းလာတာတို့တော်ပေါ့လားအဲ့ဒီအချိန်မှာကိုယ်ကဝင်လောက်ရတာလားစိတ်ကောင်းမကောင်းကလောက်သွားတာလားစိတ်ကောင်းမကောင်းကပဲကုသိုလ်ဖြစ်အောင်လောက်သွားတာစိတ်ကောင်းမကောင်းကပဲအကုသိုလ်ဖြစ်အောင်လောက်သွားတာအယောနိတော့စိတ်ဓာတ်မကောင်းရင်အကုသိုလ်ဖြစ်တော့တာပေါ့ကွာယောနိတော့စိတ်ကောင်းဖြစ်ရင်ကုသိုလ်ဖြစ်တော့တာပေါ့ဘာလို့လဲခေါ်လို့ ဒီတော့ဘုန်းဘုန်းဟောရှင်မှာအထွေးတစ်ခုပေါ့။ယဟန်တန်ဃာတွေကဆုံးမစားခင်မှာဆုံးအောင်ဆင့်ကျင်တယ်လေဘုန်းဘုန်း။ပြီးတော့မေတ္တာပို့ရတော့အဲ့တော့တပည့်တော်တို့လည်းယဟန်ဝက်ခဲ့တာပဲပေါ့နော်။အဲ့တော့အဲ့လိုမျိုးလှုပ်ချင်းအားဖြင့်တော့တပည့်တော်တခြားတပိုင်းမှာဖြစ်ဖရာပြောခဲ့တာတခြား။လှုပ်ချင်းအားဖြင့်ဒီဟင်းပွဲတွေတွေ့ရမှာပဲလေဆုံးပိုင်းမှာ။အဲ့ချိန်မှာကိုယ့်ရဲ့
ตั้วตั้วอ่ะผมยาบ่เออซ้อมทมิ้นซ่าได้เฉยมามิตรตาปูไปแล้วลุซวยแล้วมิตรตาปูไปแล้วซ่าเห็นน้องว่ากูใช้ได้เบิกเองเนี่ยบ่ตะบี้รอเบิกเองยังใจเห็นน้องว่าอะยินน้องอ่ะมิตรตาปูซ่าอ่ะไม่เข้าได้เฉยมาสุยเนาะเออตู้เยตันชินอ่ะตลอดเดี๋ยวเดี๋ยวบอกว่าดาเบิกเองซ่าได้จริงตู่ๆตันลุวนเนี่ยซ่าได้เนี่ยยะฮ้วนเนี่ยตันซ่าก็ยาได้เนี่ยกวาได้บ่ ဟုတ်တယ်မလားရဟန်းဝင်တဲ့စာတာတော့ချက်ကုတ္တဟိုးကြီးပဲဖြစ်နေအကုတ္တမဝင်ရဲဘူးမဝင်ဘူးပေါ့တလူပြောတာမဟုတ်လားဣတအလိုပဲနေရာမှာပဲလीရှင်းမင်းတော့ခုထိဒါမြင့်မင်းမြန်မြန်တွေ့တော့တရားဘလို့အာထုတ်ရမှာတော့ねလူတွေတရားအာထုတ်ရမှာကမြင်းနဲ့အခိုက်ကြားတဲ့အခိုက်နန်းနဲ့အခိုက်အဲ့ဒီစက်ခုနန်းနှာခေါင်းကိုဖြတ်တဲ့အခိုက်မှာကိုဘာမှလုတ်ခွင့်မရှိဘူး စိတ်ထဲမှာပေါ်တဲ့အခိုက်မှန်လည်းပါလေဘာမှလုတ်ခွင့်မရှိဘူးဘသူတွေရဲ့ပဲလုတ်သွားတာယောနီတော့အယောနီတော့ပဲလုတ်သွားတာစိတ်ကောင်းတဲ့မကောင်းတဲ့စိတ်ကပဲလုတ်သွားတာယောနီတော့ကိုထပ်ပြောရင်စိတ်ကောင်းရှိရင်ကုသိုလ်တွေဖြည့်လို့
Yoni do wo tap yao yin si gong ni maka wu nyang gong. Nyang gong pi ne kudu li. Pi lu. Deke biyo do yoni do ga kudu pi on luk bi de su da de. Pauna di yaro go bi nya ya mien pi li la jin di yaro dain soi. Si gong ni nyang gong a weba pi on luk bi. Kudu pi on luk bi da. Laka lang ku biyo da. Kuma si gong da kan si ni. Kuma nyang gong da kan si ni yin. Bajong do baso so kudu re go pielu. Kudu re go pielu. Hobla. Shim no? Pio de acidira. Ah, nale do I uber maro. Oh, the gali to come to don't leon I or chalai de. Everyone would be doing it alone doing it. Dinya one would be your daddy daddy go beyond the arbor. But this guy built. Don't I can see that to a daughter Pidon? This guy away. Loba can see that to a loba Pidon. This guy away, Mida, she did to a Mida Pidor. This guy away, Adina, she did to Adina Pidor. Hold on, Mona. She may not eat him. She may not doubt. Tammy, the video, you need to blue, long one, my room. Hold on, Mona. You need to young blue loma. Chisa lantu kaya resiaro iche kere li yoni do. Ngayo ngaku ima hufu. Ngayo ngaku ima hufu. Era tawana chake biro tamatana amyera nalungtuye nira, amyera tungta nira. Era yoni do be. Hong la. Shen lan daru. You to come your men, longer eat the cool long hangwa, messia, mahobu, so that leave it naru, a leje jizama. At a yoni dom hobula, at a sigom hula, at a nyangom hobula. At a debo be jeje in a quay. Oh, longer yasura ho gona yo, good look him at all, Jomama be he, so that at a limogula. Edelum you amid and alone doing genie, that would cheese her. Do a gigi jay ne bound at the other go be near me and pin lila jin so bido. Pound children, Sierra, you wave her neither. Sierra yet divi that are gonna, jubilee. Go gang young pillar at a jubilee. Eddie Boma, go san say ne, name a go weaver than a yan say ne. Name a lee. Hola. Shanna Cubiola. Yanero made me documenting, and Lucien Bia like them in me. Tobonda. That would look at you, Messia Bama, Machi, Wulu, a lily chichi, the mala. Logaman Bama, Messia, Machi, Wulu. It is a lily chichi, Vala. Loga ma elu messi ali, loga ma messi ashiro me, doka yodo ma velo. Eddie lili chebi chivala, Eddie ten chali che chivala. Eddie sabai lego che chivala, taka taka nalong duin chivala. Chaka de sero y dari chuan y vida. Loga y de kulu messi amshu, go guru messi ashiro lo lo yamla. Utamona. Kuku kong yo kuse yo di loga ne sai ne diam manam ya kuno doka desa iwe dhata do dalo ti tima mudi watawa ne na mubu no kuse te ma bas bali u leka in thamne wibadana atau chine so wibadana ne pada bi leka in thala isama balu le ego kuse te ma kiri da dzeg ma kam kamu ego kiri da po mami. Does he treat the neighbor and your chin as sickly never name a gua? That your neighbor, so daddy. Neighbor and your chin as sickly never name is for ye, gumade do the bola omala. Gucci do the bola omala. Mabola la, I young po we may, machidora la. Matere du ayoni, mapora la. Goa matere si, machirora la. Matere si, machirora la. Dadamu da pumu anti yazagan piwara, namiore, the cardali. Hongla.
Pian bio me. Nibang will yach in a sickly mwilang in coochide duri, matria rola. Do ya wife? Mamia rola. Yama. Masona rola. Soma rola. Daria, digamu, nibam, Eli. Go mone durine or machuan rola. Masona rola, matria rola. Now, so early the verb bow ye. Go chit de do mone duri ho de la, to do a. Go net joni yare a jube de the dive. Go net so niare a juru de the dive. Go say de mama, neighbor yachin and say muelo giddy the mama shido boos who you know. A ye know what dread the lodanga chitse a ludi. Dang mosey a ludi, dang an a dede duri, dang an emetere duri lu. Lulu poro marunda, nalena. Tapa bau na. Mai biok mana belu tapa bau, ha? Hala. Tasi yau desi di deh no. Yang tau lah umah hala. Hala mana? Macam apa mahu no? Cui ba, bi ba, mui ba, thamen ku bi ba, luar dap si si bi ba. Hala mana? Di luar itu meluar orang mahupuno, sida di kuat orang biara. Era ego, era ego, era ego. Eri ego itu nale geroma, wupka thosura nale ra. Aju bi piaran shamu gue. Labo alabo yado ayado piacing geroma jiran. Oh, som miensari o cik saga yara di sini di. Hodo mula. Lokan drama, lokan drama, aman di yari gu nale bu ba. Nalai bawa, tenai jauh doa ini tu. Engkuli mana asyamnya ji janda pipu serata ye, ego pemunu biara teh, miaji nalai rambo tu bo, hula, nalai reno, segitu mah daru, dekuku alili ro, miara cebi ro, nalung tu yang senjeng ba. Tamatana tungta desara era. Tungta yene peti wira tapo pangtuara era. Riya menyame. Tungta vampi desara era. Tungta vampi aung cincin di. Tungna diyana yare ni. Tamatana diyana re teya. Ku ne tapaya miyame lu kutine ha liu. Amirah sinjin niyare. Ngasi ma giri da api makamu. Ngasi ma giri da api niye. Chidu mongdu li wengwen lare. Bahama lam hope ne asin ayo ni chungwa da gu miya. Adan ayo ni chungwa da gu miya. Loka ma ayo ne si ne sou na gu nga ma gili da paani ro. Pogo tatwa chitu mongdu di kwe bi miya nai de akudu. Miya ma bo ayo ni do mana di gara si gaung ma ma shiwe. Si choyi gu. Nyan gaung ma ma shiwe nyan dong yi gu. Nga po wa nyan dong si chone da niye. Ayo ni do mana di gara ne amye. Pama mahupai cawan mian tu ya cah naya sahara nebe aku duri mian apa lipung melodobu lo uno letang teraga melodobu lo dah lipe nalung tu inci pala aku papi homo papi dor hula wibat nasra nale pala ego hula cawan mahve cawan mahve. Kemudian dalam dalam ada itu kudo law ni le kongsu cobi dia ro cewa mahabe zahatau ni lebe bahbi le kongsu cobi dia ro cewa mahabe nasu wibatna nyane zahatau ni lebe kongsu cobi dia ro cewa mahabe kongsu cobi ku gawne ma matero le senha gawna le dukat desa sura le dukat desa cobi manumya. Kongsu nadan, dukha desa belu, loka dhamma dhavawa diha, dukha desa belu, dhavapaude riya menyam pawara. Ke di binya, dan binya, dan binya, di binya. Bahuna diya rogo binya ya amyene lila de akha. Di di diya, di nyane, dan binya, di sikgaune nakhu mimiru dhanama kaini. Dike zhoja de chengku winlulu meya uno. Tiada atau dia lose, sudah baluwa maru. Tiada atau dia sudah. Yoni do, segaunya gaun piao, lupa gula biawaran, lomna ini mian lugarah. Tiada nara le tuduh be,
လူအနေနဲ့စဉ်းစားနိုင်တာဆင်းခြင်းနိုင်တာတွေကိုဆင်းခြင်းနှလုံးတွင်းပြီးတော့လှန်ထိုးခံရတဲ့ဆရာတော်ကြီးကိုစိတ်ထဲကဥညွတ်ယုတ်တိလေးစားပြီးတော့ကြည်စမ်းဆရာတော်ကြီးယဟန္တာဖြစ်သွားတာဒီဘယ်အလီပဲကြက်တာလဲဘယ်စာပဲကြက်တာလဲဘယ်ကဗျာပဲကြက်တာလဲဆိုတော့ငါမှမဟုတ်ပဲစွန့်ရမှာပဲလို့ဟုတ်လားငါမှမဟုတ်ပဲစွန့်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 ရမှာပဲကိုမဟုတ်အမြဲစွန့်နဲ့စိတ်မွေးနေလ
Di tiang tebogo nanti biro di binya di dan binya di nyangkong di segong ni lekai tan bi biu demya biu demya jang demya yoni doman di kara jang kudo di pi biro kudo abi de kong niu chanda di sanza kanza bi wibadana nyanya menyang punyanya neibango sanwen nain de duro gong di pija bazi gong tadi. Okay, Mimi do beauty, the good do it. Mia be we jaya on. Along jaja da mia, a mia, a mia, a mia. Yura muja bagondo da do da do da do. Along jaja da mia, a mia, a mia, a mia. Yura muja bagondo da do. Dadu, dadu. Along jaja damia, amia, amia, amia. Yura muja bagondo. Dadu, dadu, dadu.